IDK ICCI နဲ့ computer သင်တန်းမှာကြိုဆိုပါရစေ Advanced POS creation လေ့ကျင့်ခန်းအပိုင်း18ကိုကနေပြပြပေးမှာဖြစ်ပါတယ်ကျွန်တော်မနေ့တုန်းကလေ့ကျင့်ခန်းမှာတော့ကျွန်တော်တို့ကဒီ item code တွေကျွန်တော်တို့ကထားတော့ဖြတ်ချင်တာပေါ့လေကျွန်တော်ရဲ့ဒီစရင်းရဲ့ row တွေကိုကျွန်တော်ဖြတ်ချင်ဖြတ်တဲ့နည်းလေးကိုကျွန်တော်ပြောခဲ့တယ်ပေါ့လေအဲ့တော့အဲ့မှာပြောတဲ့အခါမှာကျွန်တော်တို့ကဒီအနီပြောင်လေးကိုနှိမ့်လိုက်တာနဲ့ကျွန်တော်ရဲ့ဒီ quantity နဲ့ item code နဲ့ကိုကျွန်တော်ဖြတ်တာပေါ့နော်အဲ့တော့ဒီနေ့ကျွန်တော်ဘာကိုပြောမလဲဆိုတော့ဒီကျွန်တော်တို့ကတော့စရင်းသွင်းတဲ့ဘက်ကိုတော့သွားနေတာပေါ့လေဒါပေမဲ့ကျွန်တော်လူတဲ့ဟာလေးတွေကျွန်တော်ကြားဖြတ်ပြီးတော့ပြပေးနေတာဖြစ်ပါတယ်နော်ဒီနေ့ဟာကတော့ကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်ရဲ့စရင်းသွင်းတဲ့အချိန်မှာပေါ့တော်များတော့ဒီ quantity ကတစ်ခုပဲဝယ်တာများတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီအရေးအတွက်ရဲ့အောက်မှာတစ်တွေပေါ်တဲ့နည်းလေးကျွန်တော်ပြပေးမယ်ပေါ့နော်အဲ့တော့တစ်တွေထည့်ခြင်းတယ်ပေါ့လေနေ့ဆိုရင်တော့ပြန်ပေါ့အဲနည်းလေးကိုကျွန်တော်အသုံးပြပေးမှာဖြစ်ပါတယ်နော်အဲ့တော့တော်များတော့ item code ရိုက်မယ်ဒါတော့အရေးအတွက်ရိုက်ရမယ်ပေါ့အဲ့လိုမျိုးတော့ကျွန်တော်သိထားတယ်အဲ့တော့ဘယ်ဟာကတော့တစ်ခုဘယ်ဟာတော့နှစ်ခုဆိုတဲ့ပုံစံမျိုးကိုကျွန်တော်ကခဏဒါပြပေးမှာပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တို့ကဒီကျွန်တော်ရဲ့အရေးအတွက်ကိုကျွန်တော်ကထည့်မှာပေါ့အဲ့ထည့်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကအရေးအတွက်ထည့်တဲ့ပုံစံလေးပေါ့အဲ့ဒါဆိုတော့ကျွန်တော် pattern လေးတစ်ခုပေါ့လေ add quantity ဆိုပြီးတော့ကျွန်တော်ကဒီမှာ pattern လေးတစ်ခုကိုယူလိုက်မယ်ပေါ့အဲ့တော့ဒီပုံလေးကိုပဲကျွန်တော် copy ကူးလိုက်မယ်ပေါ့နော်ဒီ calculate ဆိုတဲ့ pattern လေးကိုပဲကျွန်တော် copy ကူးလိုက်မယ်ဒီအောက်ကိုရွှေ့လိုက်မယ်ရွှေ့ပြီးသွားရင်သူ့ရဲ့စာကတော့ကျွန်တော်ဒါချက်ရအောင်ပေါ့နော်ချက်လိုက်မယ်ချက်လိုက်တဲ့အခါမှာသူ့ရဲ့စာတွေကိုကျွန်တော်ကပြင်လိုက်မယ်add quantity ပေါ့ quantity ကိုကျွန်တော်ကထည့်မှာပေါ့နော်ဒါတော့ကိုကြိုက်တဲ့စာရေးလို့ရပါတယ်နော်add quantity ကျွန်တော်ရေးလိုက်ပြီးပြင် pattern လေးကိုနည်းနည်းလေးပြန်ချုံလိုက်မယ်ချုံလိုက်ပြီးသူ့ရဲ့ပုံလေးကိုလည်းကျွန်တော်ချင်းရမှာပေါ့နော်ဒီမှာပုံချင်းတဲ့အချိန်မှာတော့ sorry ကျွန်တော်ဒီ pattern ကိုအောက်ကိုနည်းနည်းလေးဆွဲရွှေ့ပေးရမှာဆိုတော့ဒီအောက်ကပုံကအောက်မှာရောက်နေတာပေါ့နော်ကျွန်တော်ပထမဦးဆုံးနေတယ်ကျွန်တော်ဒါလေးကိုတစ်ချက်သတိထားမိခဲ့တယ်ပေါ့နော်ဆို insert ထဲကနေကျွန်တော်သွားပြီးတော့ sample တွေကိုထည့်လိုက်မယ်LB ဒီမှာထပ်တိုးမှာပေါ့လေ quantity ကိုထပ်တိုးမှာဆိုတော့အပေါင်းတင်ဂေတာလေးနဲ့ရှားလေးရပါတယ်နော်ဒီမှာဆို windy 2 la 3 la မသိဘူးအဲ့ဒီမှာအပေါင်းတင်ဂေတာလေးကျွန်တော်တွေ့ရပါတယ်နော်အဲဆိုတော့ဒါကိုကြိုက်တဲ့ပုံလေးတွေထည့်လို့ရပါတယ်နော်ဒီမှာအပေါင်းတင်ဂေတာမတွေ့လေကျန်တဲ့တစ်ပြင်တစ်ခုခုကိုကျွန်တော်ထည့်လို့ရပါတယ်ဒီမှာတော့အပေါင်းလေးထည့်လိုက်မှာပေါ့ကျွန်တော်တော့quantity ကိုထပ်တိုးတယ်လို့ယူဆရတဲ့အတွက်ကြောင့်မို့ဒီပုံမှာတော့ကျွန်တော်တို့အပေါင်းလေးထည့်ခဲ့တယ်နော်စရင်းသွင်းတာပေါ့ဒါဆိုတော့ကျွန်တော်ဒီအောက်က quantity ကိုအပေါ်ပြန်ဆွဲတင်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့quantity short တဲ့ sorry quantity တိုးတဲ့ပုံစံလေးကျွန်တော်တွေ့မယ်ပေါ့နော် add quantity ပေါ့ဒါဆိုတော့ကျွန်တော်တို့ကဒီမှာဆိုရင်တော့ pattern တွေကျွန်တော်တို့လိုတဲ့ pattern တွေထည့်ထားတယ်အဲဒီ pattern တွေကိုကျွန်တော် queue column မှာကျွန်တော်ထည့်ထားတယ်ပေါ့နော်quantity ကိုထည့်မှာပေါ့ကဲဆိုဒီ quantity ကိုကျွန်တော်ထည့်တဲ့အခါမှာလည်းဘယ် column ကိုစစ်မလဲဆိုတာအရေးကြီးတယ်ပေါ့နော်အဲဆိုကျွန်တော်တို့ရဲ့ code ထဲမှာဆိုရင်ဒီမှာဆိုကျွန်တော်တို့ဒီ item လေးအောက်မှာလည်း if equation တွေရေးထားတယ်ဈေးနှုန်းအောက်မှာလည်း if equation ရေးထားတယ် equation မရေးတာဆိုတော့ quantity တစ်ချောင်းနဲ့ဒီ item ကိုပဲရှိတာပေါ့နော်အဲ့ဆိုကျွန်တော်တို့ရဲ့ဒီ quantity ကိုထည့်လိုက်တဲ့အချိန်မှာဒီ item ကိုဆက်ရမှာဗျအဲ့ကျွန်တော်ဒီမှာရေးလိုက်ပြီနော်001 001လို့ထည့်လိုက်တာနဲ့ဒီမှာပေါ်ပြီလေပေါ်နေပြီးတော့ဒီ customer ကတော့ဘယ်နှခုဝယ်ထားလဲဆိုတာစစ်ချင်တယ်ဆိုရင်တော့တော်တော်များ quantity ကိုစစ်လိုက်တာပေါ့အဲ့တော့ခုလည်းကျွန်တော်တို့ကအဲ့တိုင်းပဲပေါ့နော်ဒီ quantity ကိုထည့်ချင်တာပေါ့ quantity ထည့်ချင်တယ်ဆိုဒီကျွန်တော်တို့ရဲ့ item ကို column ကိုဆက်ရမှာပေါ့အဲ့တော့ဘာ column ကိုဆက်ရမှာလဲဆိုတော့ F column ရဲ့နောက်ဆုံး base row ကိုစစ်ပေးရမှာပါဒါဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်တော့ကျွန်တော်အဓိကမှတ်ထားရမှာတော့ဒီနောက်ဆုံး base row ကိုစစ်တဲ့ဟာတော့အရေးကြီးတယ်လို့မှတ်ထားပေးရမှာပါနော်ဒါဆိုရင်ကျွန်တော်တို့ add quantity ဆိုတဲ့ code လေးကိုကျွန်တော်တွက်ရေးကြည့်အောင်နော် order F level ကိုနှိပ်လိုက်မယ်နေပြီးတော့လည်းကျွန်တော်တို့ဒီမှာဆိုရင် day and time delete function record data ပေါ့အဲဒီမှာ record data လို့ကျွန်တော်ရေးထားတာเนาะ insert data လို့လည်းမှတ်ရမှာပေါ့နော်ဒါဆိုရင်ကျွန်တော်ကဒီမှာဆိုရင်တော့ဒါ code တွေအများကြီးတော့ရေးခဲ့ပြီးသွားပြီเนาะအဲ code လေးတွေလည်းကျွန်တော်ဒါတစ်ချက်တခြားလေးမှတ်ထားသေးချင်ပါတယ်အဲဆိုကျွန်တော်ဒီမှာတော့ဒီတိုင်းစစ်ကူးထားတယ်ဗျကျွန်တော်ကတော့ခုဒါ record လုပ်ရင်းနဲ့သင်ခဲ့တာပေါ့လေအဲ့ဒါဟိုမှကျွန်တော်ကဒီပေါ့ကျွန်တော်ရဲ့အကြောင်းသားတွေပြန်တင်တဲ့အခါမှာတော့ကျွန်တော်ဒီအပြင်မှာတင်တဲ့အခါမှာတော့ကျွန်တော် course တစ်ခုအနေနဲ့ကျွန်တော်ထုတ်ဖို့စိတ်ကူးထားတယ်အဲဆိုတော့ကျွန်တော်တို့အခုတင်တဲ့ဟာကိုပဲဒီ copy ကူးပြီးတော့မှကျွန်တော်ကဒါ Microsoft Word ထဲမှာတွားပြီးတော့ထည့်မှာပေါ့လေထည့်ပြီးတော့ဒီ code လေးကတော့ဘယ်လိုလေးလုပ်ပါလဲဆိုတဲ့ဟာကိုကျွန်တော်ကရှင်းမှာပေါ့လေဒါပေမဲ့ကျွန်တော်အခုရှင်းနေတဲ့လောက်ကတော့အများကြီးတော့မပါတော့ဘူးပေါ့စာအုပ်ထဲမှာရေးထားတဲ့ဟာတော့ဒီမှာဆိုရင်တော့ဒီ count item function ဆိုရင်ကျွန်တော်ဘယ်လိုရှင်းမလဲcount item function ကတော့ဘယ်နေရာမှာသုံးချင်ပါလဲဆိုတဲ့သဘောမျိုးပေါ့နော်ကျွန်တော်တို့ဒါစာထဲမှာတစ်ချက်စဉ်းစားပြီးကျွန်တော်ရေးပြပေးမယ်ပေါ့နော်ပြီးတော့ရင်ဒီမှာဆိုရင် sheet 26.value တွေကိုဒီ customer ကနေမှာဘယ်နှကြောင်းဝယ်ထားတယ်ဆိုတဲ့ဟာကိုတွက်ထည့်မယ်ပေါ့ဒီမျိုးတွေပေါ့ဒါဒီတစ်ကြောင်းရဲ့သူ့ရဲ့အဓိပ္ပာယ်ကိုကျွန်တော်ရှင်းပါဘူးနော်အခုလည်းကျွန်တော်ကနောက်ထပ် code တစ်ခုပါဘာ code တစ်ခုလဲဆိုတော့ set add quantity ကိုတိုးမှာပေါ့ quantity ကိုထပ်ထည့်မှာပေါ့နော် function တစ်ခုပါ
အဲ့ function ထဲမှာလည်းကျွန်တော် link ဆိုပြီးကျွန်တော်ရှာမယ် less item code row ဆိုပြီးကျွန်တော်ရေးလိုက်မယ် as long ပေါ့နော် as long less item code ကနော် row မပါဘူးနော် item code ကိုကျွန်တော်ရှာမှာပေါ့ကဲသူ့ကိုဘာလို့ရှာလဲဆိုဒီ quantity ထည့်ချင်တာမို့လို့ရှာတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာရေးလိုက်ပြီးရေးပြီးတော့ရင်သူ့ထည့်ကိုကျွန်တော်ပါထည့်မလဲ less less item code is equal to sheet လောက်လဲဆိုတော့ sheet 1ပဲပေါ့နော်ဒီမှာကျွန်တော်ရဲ့ POS sheet က sheet 1ဆိုတော့ဒီမှာဒါမှတ်ထားပေးရအောင်နော်ဒီဘက် channel လေးပေါ့နော် sheet 1.arrange item code column ခုနကကျွန်တော်ကြည့်ခဲ့တယ် F column ပေါ့နော် F999 9လေးလုံးပေါ့နော်၄လုံးထားတာ၅လုံးထားတာရပါတယ်နော်ဒါကတော့ကျွန်တော်စင်းသွင်းမဲ့ဟာရဲ့နောက်ဆုံး base row ပြောတာပေါ့နော်အဲ့တော့ n h n f dot row ပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင် item code မှာဘယ်နှကြောင်းရှိတယ်ဆိုတော့ကျွန်တော်အခုစစ်ပြပေးပါနော်အဲ့တော့မှကျွန်တော် break point နဲ့ဖမ်းပြီးတော့ကျွန်တော်စစ်မှာပါဒါဆိုတော့ဒီကျွန်တော်ရဲ့ဒီမိတ်ဆွေတွေပေါ့လေစမ်းတဲ့အချိန်မှာလည်းဒီ break point ဖန်တဲ့ဟာလေးကအဓိကကြပါတယ်နော်ဒါလေးကိုလည်းတစ်ခြားလေးမှတ်ထားစေချင်ပါနော် break point ဆိုတာတော့ကျွန်တော်တို့ဒီ code တစ်ခုရေးတဲ့အခါမှာတကယ်ကိုရေးကြည့်တယ်ဗျဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အပေါ်က code ကဘာအလုံးလုံးနေပြီလဲဆိုတော့ကျွန်တော်သိချင်တာဘာလို့လဲဆိုတော့တိမှပဲကျွန်တော်တို့အောက်က code တွေကိုဆက်ရေးလို့ရမှာပေါ့နော်ဒီမှာတော့ကျွန်တော်အကြောင်းသားရေးသိအောင်ထက်ထက်လေးလေးကျွန်တော် break point ဖန်ပြပေးနေတာပေါ့နော်ဒါဆိုကျွန်တော် play တစ်ချက်နှိပ်လိုက်ပြီဆိုရင်ဒါ less item code ထဲမှာ4ရောက်နေတာပေါ့4ရောက်နေတာဒီမှာဒီ4ကဘယ်ဟာကိုပြရလဲဆိုတော့ကျွန်တော် row number 4ပြောတာနော်ဒီ row ပြောတာနော်ဒါပေမဲ့ကျွန်တော်တို့လိုချင်တာဘောင်ချာတစ်ခုပဲရှိရတယ်အဲကျွန်တော်တို့ဒီပုံမှာရှိတဲ့ခေါင်းစဉ်3ချောင်းနှုတ်ပေးရမှာဒီမှာထားရမှာပါအဲဆိုတော့ကျွန်တော်တို့ရဲ့ဘောင်ချာရဲ့စရင်းတွင်းတဲ့ number ပေါ့ဒီမှာတကယ်ဒီမှာတော့ item code နဲ့တူတူပဲเนาะဒီ code နဲ့တူတူပဲ count item function နဲ့တူတူပဲเนาะသူလည်း d ကိုစစ်လိုက်တာပေါ့ဒါပေမဲ့ဒီမှာ d ကတော့ quantity ကိုစစ်တာပေါ့အဲဆိုကျွန်တော်တို့ကဒီ add quantity function ကိုစစ်ပြီးမှဒီ count item ကိုစစ်လို့ရမှာပါဆို quantity မရှိဘဲနဲ့တော့ဒီ count item function စစ်လို့မရဘူးเนาะအဲလိုမျိုးပါเนาะအဲဆိုကျွန်တော် plus no sorry store နေလိုက်ပြီနေပြီးတော့လည်းဒီဟာကိုကျွန်တော်ကဘောင်ချာရဲ့အရေးအတွက်ကိုကျွန်တော်လိုချင်တာပေါ့နော်အဲဒါတော့ comma ချလိုက်မယ်ဘောင်ချာရဲ့အရေးအတွက်ကိုကျွန်တော်လိုချင်တာပေါ့ count ဘောင်ချာ number ဆိုပြီးကျွန်တော်ယူလိုက်မယ်ပေါ့နော် count vc8 ပေါ့ count vc တော့ဘောင်ချာမှာ row ဘယ်နှကြောင်းရှိထားလဲဘောင်ချာ row ပေါ့ဘောင်ချာ row ဘယ်နှကြောင်းရှိထားလဲဆိုတဲ့ဟာကိုကျွန်တော်နာမည်တစ်ခုကြေညာလိုက်တယ်ပြင် copy ကူးလိုက်မယ် copy ကူးပြီးသွားရင်ကျွန်တော်ရဲ့ဒီ less ပေါ့ဒီအပေါ်မှာရှိတဲ့တစ်ကြောင်းလုံးကိုကျွန်တော်ကဒီ less item code ဆိုတဲ့ထဲကိုထည့်ပြီးသွားရင်เนาะထည့်ပြီးသွားရင် plus 3အော်ဒီ3ကိုကျွန်တော်မှတ်ချက်အနေနဲ့ကျွန်တော်ရေးခဲ့မယ်ဘာလို့ဆိုတော့ဒီမှာဆိုဒီအောက်မှာလည်းရေးထားပေးတယ်3 for title လို့ရေးပေးထားတယ်အတူတူပဲဒီမှာလည်း3 for title ပဲအဲဆိုတော့ကျွန်တော်တို့ရဲ့3တွေက title အတွက်ပါဆိုတဲ့ဟာကိုကျွန်တော်လည်းတစ်ခါကြမေ့သွားတာရှိတယ်ပေါ့အဲဒါဆိုဒီ3ကဘာကြီးလဲဆိုတာ title အတွက်ပေါင်းထားတယ်ဆိုရင်ဒါရပြီပေါ့ကဲဒါဆိုရင်ကျွန်တော်တို့ပြန်ပြီးတော့ break point ဖမ်းလိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ count item ကခွန်အောင်ဖြစ်သွားပြီဗျာမှားတယ်နော်ဒီမှာ plus 3မဟုတ်ဘူးဗျာ minus 3ဖြစ်ရမှာနော်ဘာလို့ဒီအောက်မှာလည်း minus 3ရေးထားတာမို့နော်အဲဆိုကျွန်တော်ကပေါင်းချထဲမှာဆိုတစ်ကြောင်းပဲရှိရမယ်ဒါတစ်ကြောင်းပေါ့အပေါင်းချထဲမှာ0ဖြစ်နေရင်စရင်မရှိတာပေါ့အဲဆိုကျွန်တော်ဖြတ်လိုက်ပြီအဲကျွန်တော်ရဲ့ကုတ်မှာပေါင်းချထဲမှာ sorry ဒီမှာဆို0ဖြစ်နေဆိုတာပေါင်းချထဲမှာ0ဖြစ်သွားပြီအဲဆိုတော့ကျွန်တော်ဒီမှာ logic ဆက်ရအောင်ပါပေါ့ပေါင်းချထဲမှာမရှိရင်ကျွန်တော်ရဲ့စရင်ကမရှိပါဘူးဆိုတော့ message လေးကိုကျွန်တော်ပြရမယ်ပေါ့နော်အဲဆို if နဲ့စစ်ပါမယ် if count vch row is equal to 1ပေါ့ sorry 1မဟုတ်နော်0နော်0နဲ့ညီရင်စရင်မရှိဘူးပေါ့နော် thenအဲ့တော့ကျွန်တော်ကတစ်ခုနဲ့တစ်ခုမှာဒီစစ်တဲ့ပုံစံလေးတွေပေါ့ကွာဟသွားလိမ့်မယ်အဲ့တော့ကျွန်တော်ကအရှင်းပြတဲ့အချိန်မှာလည်းတခြားလေးလိုက်ပြီးနားထောင်ပါနားထောင်ပြီးရင်ကိုမသိတဲ့အရှင်လည်းမေးပါကျွန်တော်တို့ဒီအောက် comment တွေကနေမေးနိုင်ပါနော်ဒါလေးကတော့ဘယ်လိုလေးလုပ်ခဲ့တာလဲကျွန်တော်နားမလဲဘူးပေါ့နော်ကိုယ်တိုင်စမ်းတဲ့ခါမှာလည်းမရဘူးဆိုရင်တော့မေးနိုင်ပါတယ်နော်အဲ့တော့ကျွန်တော်ဒီမှာတော့တစ်ခုပြောပြချင်တာကတော့ဒီကျွန်တော်တို့ဒီ access ဒီ code တွေရေးတဲ့ခါမှာတစ်ချက်တည်းထားမှာဒီရှိနေနေပဲဗျရှိနေနေတစ်ချက်တည်းထားမှာအခုကျွန်တော်ကဒီမှာဆိုရင်ရှိ1 2 3ပေါ်နေရနော်ဒီရှိ1 2 3ကဒီကျွန်တော်ရဲ့ POS ရှိ1က POS ရှိ2က inventory ရှိ purchase ရှိဆိုပြီးရှိရနော်အဲ့မှာအဲ့ရှိနေမှားနေရင်ကျွန်တော်ပြင်နေနည်းပေါ့လေပြင်နေနည်းကတော့ဒါကနေ့နည်းနည်းလေးပြောပြပေးမယ်ပေါ့ဘာလို့ဘယ်လိုပြင်ရမလဲပေါ့ပြင်နေနည်းလေးရှိရနော်ဒါဆိုကျွန်တော်ကဒီမှာဆိုရင်တော့ nf လေးကျွန်တော်ရေးလိုက်မယ်ပြင် message box ပေါ်မယ်ပေါ့ msg box ဒီခေါက် message box ကိုကျွန်တော် title လေးနဲ့ကျွန်တော်ပြချင်တယ်ပေါ့ဘာ title လေးဆိုတော့ဒီကျွန်တော်ရဲ့ same မရှိဘူးပေါ့ empty list လို့ပြီးကျွန်တော်ပြမှာပေါ့နော်အဲဆိုတော့ကျွန်တော်ဒီမှာတော့ no record ဆိုပြီးကျွန်တော်ရေးလိုက်မှာ row record ဒီမှာလည်း title လေးကဘာမှမခက်ဘူးဗျာဒီမှာဆိုရင်သူကဒီအောက်မှာစာလေးရေးပေးထားတယ်နော်ပထမဦးဆုံး prompt ပေါ့ဒါကျွန်တော်ရဲ့ match ချက်ပေါ့နောက်တစ်ခုက comma ဒီမှာရှိတဲ့ဟာမလိုဘူးပေါ့ VBA ignore ဆိုတဲ့ဟာမလို comma ဒီမှာဆိုကျွန်တော်ရဲ့ title လာပြီဗျာဒီတတိယမြောက်က title ပေါ့ title မှာကျွန်တော်ရေးချင်တာပေါ့အဲဆိုတော့ list ရှိလားဟလားlist ရှိလားလို့ရေးချင်တာ list မရှိဘူးလို့ကျွန်တော်ပြောချင်တာပေါ့ no list ဆိုပြီးကျွန်တော်ရေးမှာပေါ့စရင်မရှိဘူးပေါ့သူတို့တူတူပဲနော်ဒီ
ဒီရှေ့က new record ကအောက်မှာပေါ်မဲ့စာပေါ့ဒီကောင်ကကြာကျွန်တော်တို့ရဲ့ pause screen မှာတိုက်တယ်မှာပေါ်မဲ့စာကိုကျွန်တော်ပြောချင်တာပေါ့နော်ဟုတ်ပြီကျွန်တော်ကတော့ဘာမှရေးစရာမလိုပေါ့နော် F file တွေပါမလိုတော့နော်အဲဆိုတော့ဒီတိုင်းလေးပဲကျွန်တော်ထားလိုက်ရုံပါပြီးတော့ကျွန်တော် control S တွေနှိပ်လိုက်မယ်ပြီးတော့ကျွန်တော် play တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာ message box လေးကြာလာပြီဒီမှာဆိုရင်လည်းကျွန်တော်တို့ရဲ့ကောင်းစဉ်လေးမှာ no list ဆိုပြီးတော့ပေါ်လာတယ်ပေါ့ list မရှိဘူးပေါ့ဒီမှာအောက်က no record ကကျွန်တော်ရှေ့ဆုံးမှာရေးနေတာပါနော် okay ပေးလိုက်တာနဲ့ breakpoint ဖန်သွားမယ်ပေါ့ကဲဒါဆိုရင်ကျွန်တော်ရဲ့စင်ရင်မရှိဘူးပေါ့အဲဆိုတော့စင်ရင်ရှိခဲ့ရင်လို့ကျွန်တော်ပြောချင်တာပေါ့အဲဆိုတော့ဒီ if ရဲ့အောက်လေးမှာကျွန်တော်က s လေးကျွန်တော်ဆက်ပြီးတော့ဆက်လိုက်မယ်နော်အဲဆိုကျွန်တော်ဒီမှာတော့ if function တွေကိုကျွန်တော်အရှင်းမှာပြောခဲ့တယ် if function ဒါ3ခုလောက်ရှိတယ်ပေါ့လေအဲ3ခုလောက်ကိုကျွန်တော်ကဒီမှာ3ပြသွားမှာပေါ့အဲဆိုတော့ပုံမှန်တိုင်း if ဆိုရင်တော့ logic တစ်ခုတည်းပဲစစ်တာ if နဲ့ else နဲ့ဆိုရင်တော့ logic နှစ်ခုပေါ့လေမတူညီတဲ့ logic ကိုစစ်တာပေါ့အဲတော့ပုံမှာ count function နဲ့ row က0ဆိုရင်ဒီအောက်ကဟာ0နဲ့မညီတဲ့ဟာမှန်သမျှတော့ပုံမှတ်ထားပေးရမှာဟို0ထက်ကြီးခဲ့ရင်လို့ကျွန်တော်ပြောပါမယ်နော်ဟို0ထက်ကြီးခဲ့ရင်ဒီမှာကျွန်တော်တို့ message box ပြရင်လည်းပြလို့ရတယ်မပြရင်လည်းကျွန်တော်တို့ကဒီမှာကျွန်တော်ရဲ့ဒီဘောင်ရှာရဲ့ row number ကိုကျွန်တော်ကရှာချင်တာပေါ့ရှာပြီးသွားရင်ကျွန်တော်ဒီမှာ for loop ပတ်ပြီးတော့ကျွန်တော်တစ်ခါရဲထည့်မှာပေါ့နော်အဲဒါကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီ record ဖမ်းတဲ့အချိန်မှာကျွန်တော်ကတော့ဒါအရှိကဒီကျွန်တော်ရဲ့ဒီ video file ကိုကျွန်တော်ပြန်ကြည့်ပြီးတော့မှပဲဘာတင်ခဲ့တယ်ဆိုတာကိုကျွန်တော်ကတစ်ခါကြာရင်မှတ်မိတာပေါ့နော်ဒါကျွန်တော်ကဘာလို့ဆိုတင်တဲ့အချိန်မှာပဲကျွန်တော်ကတိုက်ရိုက်ဒီကျွန်တော်ကစဉ်းစားပြီးတော့မှကျွန်တော်တင်တာဖြစ်တဲ့အတွက်ကြောင့်မလို့ပါနော်အခုလည်းကျွန်တော်က for loop ဆိုတဲ့ဟာကိုကျွန်တော်ဒီအခု record လုပ်တဲ့အချိန်မှာကျွန်တော်ရှေ့မှာတင်ခဲ့လားမတင်ခဲ့လားကျွန်တော်မေ့နေတာပေါ့အဲဆိုတော့အခုလည်းဒီရှာလေးလိုက်ကြည့်ထားပါဘာလို့ဆိုကျွန်တော်ဒီမှာ for loop ဆိုတဲ့ဟာကိုကျွန်တော်ဒါပြောပြပြီးတော့မှာပေါ့နော်အဲဆိုတော့ for loop ဆိုတဲ့ပုံစံမျိုးကကျွန်တော်တို့ကဒီကျွန်တော်ရဲ့ code ရေးတဲ့အခါမှာတော်တော်များသုံးတယ်ဗျ for loop သုံးတယ် if သုံးတယ်ပေါ့ကဲအခုကျွန်တော် for loop သုံးမယ်ပေါ့ဘာလို့ for loop သုံးမှာလဲဆိုတော့ကျွန်တော်ရဲ့ဒီ quantity ပေါ့ဒီ quantity ကိုကျွန်တော်ထည့်ချင်တာဒီ quantity ဒီမှာထည့်ချင်တာတကြောင်လဲဆိုရင်တော့ပြဿနာမရှိဘူးเนาะအဲ့တော့ကျွန်တော်ရဲ့ voucher row ကများနေရင် for loop နဲ့ပတ်ပြီးထည့်တာပို့ပြီးတော့မြင်နေပေါ့ကဲဒါဆိုကျွန်တော်ကဒီမှာဒီတိုင်းလေးဆက်လိုက်မယ် for I is equal to ဒီမှာဆိုကျွန်တော်တို့ရဲ့ row ကနေစပြီးတော့ထည့်မှာနော် row ဘယ်လောက်လဲဆို row 4ကနေစထည့်မှာပေါ့နော်အဲ row 4ကနေဆို I is equal to 4အဲဆိုဒီကောင်ကကြတော့ဒီ for loop ရဲ့သဘောတရားအရာသူက loop ပတ်တယ်လို့ပြောတာပေါ့အဲဆိုဘယ်ကနေဘယ်ထိထည့်မင်းလဲလို့သူကပြောတာပေါ့ဒီ I ဆိုတဲ့ဟာကတော့ကျွန်တော်တို့ multi-gate တစ်ခုပဲနော်တူတူပဲနော်ဒီအဲ့ I ကိုတော့ကျွန်တော်တို့ဒီပေါ်မှာ defining လုပ်စရာမလိုဘူးပေါ့နော်အဲ4ကနေကျွန်တော်ဘယ်ထိစရင်းထည့်မှာလဲဆိုတော့တစ်ချက်ကြည့်အောင်နော်အဲကျွန်တော်တို့ရဲ့ဒီ less item code ကိုကျွန်တော်ခန့်သွားရှာလိုက်တော့စရင်ရှိခဲ့ရင်ဘာလို့ပေါ်နေလဲပေါ့4လို့ပေါ်မှာပေါ့စရင်မရှိရင်3လို့ပေါ်မှာနော်အဲ့ဒါကျွန်တော်တို့ကစရင်ရှိမှပဲဒီအောက်ကိုလာတယ်ဆိုတဲ့ logic ကိုကျွန်တော်ကရေးထားတာပေါ့အဲ့ဒါ4 to less item code လို့ကျွန်တော်ရေးလိုက်ရင်ရပြီဗျအဲ့ဒါကျွန်တော်တို့ဒီ less item code မှာဘယ်လောက်ရှိလဲဆိုကျွန်တော်ဒီမှာခဏကြာ break point ဖန်ပြမယ်နော်သူစရင်ရှိခဲ့ရင်ပေါ့အဲ့ဒါဒီမှာ volume နဲ့စတယ်ဆိုရင် for နဲ့စတယ် next နဲ့ဆုံးရမယ်ဆိုတာကျွန်တော်သိထားရမယ်ပေါ့ကဲသူထဲမှာတော့ကျွန်တော် statement လေးရေးရမှာပေါ့ဒါပေမဲ့အခုမရေးသေးဘူးနော်ခဏကြာမှကျွန်တော်ရေးပြမယ် error value is equal to 0ဆိုပြီးကျွန်တော် break point လေးဖန်ပြပြီနော်break point ဖန်လိုက်တဲ့အခါမှာ error တက်မှတ်တဲ့ကျွန်တော်စစ်ချင်သေးတာပေါ့အဲ့ဒါဒီ for loop ရဲ့အပေါ်မှာပဲကျွန်တော် break point ထပ်ဖန်လိုက်မယ်ပြန် play တစ်ချက်နှိပ်လိုက်မယ်ဟိုစရင်ရှိလားမရှိဘူး no record ဆိုရင်ဒီမှာဆိုဒီလူတွေကိုမဝင်လာဘူးဗျဒီ s အောက်ကိုလုံးဝဝင်မလာနော်အဲဒါကျွန်တော်ဒီမှာပြန်ပြီးတော့ဒီအောက်က break point မှာသွားရက်သွားပြီကဲဒါဆိုကျွန်တော် exam မှာစင်းလေးသွားပြီးတော့ရှိလိုက်မယ်ပေါ့0 3 1ဆိုပြီးကျွန်တော်ထည့်လိုက်ပြီနော်စင်းရှိသွားပြီပေါ့အဲဒါကျွန်တော် play တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ဒီ for loop တွေကိုဝင်လာပြီဒါဆို less item code က4ဗျအဲဆိုတော့ကျွန်တော်ဒီမှာဆိုရင်ဒီမှာတော့ -3 ဘာလို့နှုတ်ထားလဲဆိုတော့ဒီ function number ရဲ့ sorry ဒီကျွန်တော်ရဲ့ customer ကဘယ်နဲ့အကြောင်းဝယ်ထားလဲဒါပါတော့ပစ္စည်းဘယ်နှမျိုးဝယ်ထားလဲဆိုကျွန်တော်သိချင်တာပေါ့ဒီမှာ3နှုတ်တာเนาะဒါပေမဲ့ကျွန်တော်တို့ဒီ for loop ထဲမှာ3တော့ကြတော့ဒီ less item code ကိုလိုချင်တာဘာလို့လိုချင်တာလဲဆိုတော့ကျွန်တော်တို့စရင်းသွင်းမှာဟိုကဒီ quantity က4ကနေစအောင်ပါလေဒီ4ကနေစအောင်အဲဆို4ကနေစမှာတော့ဒီမှာဆိုရင်ကျွန်တော်ရဲ့ဒီပုံမှန်တိုင်းဆိုဒီက4မဟုတ်တော့ဘူးလေ count function number 1ဖြစ်သွားမှာလေအဲဆိုတော့4ကနေ1ဆိုပြီးမဖြစ်နိုင်ဘူးအဲ့လိုမျိုးစဉ်းစားအောင်နော်အဲ့တော့ဒီမှာဆို4 to 4ဆိုရင်ဖြစ်နိုင်တယ်အဲ့တော့ဘယ်ကနေဘယ်ထိလဲဆိုတာကိုသူကဖြေညွှန်းတာပေါ့ကျွန်တော်ရဲ့ for loop မှာဆိုရင်ကျွန်တော်သဘောတရားကသူကဒီ looping ပတ်ပြီးတော့မှထည့်တယ်လို့ကျွန်တော်ပြောတာပေါ့လေဒါပေမဲ့ကျွန်တော်ကဒီမှာဒီ item sorry number ရဲ့အောက်မှာတစ်ကနေ100အထိကျွန်တော်ထည့်ချင်တာပေါ့ဒါဆို for loop နဲ့ထည့်လို့ရတယ်ဗျဒီမှာ1 to 100ဆိုပြီးကျွန်တော်ရိုက်ထည့်လိုက်အောင်မယ်ပြီးရင်ဘယ် column ပေါ့ဘယ် column ဆို a column ရဲ့ a2 ကနေ100အထိထည့်ချင်တယ်ဆိုဒီလိုထည့်လို့ရတယ်ဗျနော်အဲ့တော့အဓိကတော့ကျွန်တော်တို့ခုတောက်ပါ Excel မှာကျွန်တော်တို့သုံးနေတဲ့ function တွေတော်တော်များများကဒါ Excel ကနေဒီရေးထားတဲ့ software တွေကိုကျွန်တော်သုံးတာပဲဒီ Manager function ဆိုတော့ဒီ software ရေးတဲ့သူတွေထွင်ထားတဲ့အတစ်ခုပဲဟောကျွန်တော်ကအခုဒီ add quantity ဆိုတဲ့ function လေးကိုကျွန်တော်ရေးလိုက်တယ်
ဘယ်သူသုံးမလဲသုံးရင်လည်းသုံးလို့ရအောင်လို့ကျွန်တော် Excel ထဲမှာထည့်ထားလိုက်ရတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့သင်နေတဲ့ဒီ macro တွေလည်းအဲ့တိုင်းပဲနော်ဒီ macro တွေဆိုတာလည်း code တွေပဲပေါ့အဲ့ code တွေကိုကျွန်တော်ကနားလည်ထားတယ်ဆိုရင်အဲ့ macro code တွေကိုပြင်လို့ရတယ်ပေါ့နားမလည်ရင်တော့ပြင်လို့မရဘူးနော်အဲ့ဆိုတော့ဒါတခြားလေးတော့လိုက်ပြောကြည့်ထားပေးရအောင်နော်ကဲဒါဆိုရင်ကျွန်တော်ကအခုအဓိကပြောချင်တာဒီ for loop မှာဆိုရင် less item code က4ဖြစ်နေတယ်ဆိုတဲ့ဟာကိုကျွန်တော်ပြောချင်တာပေါ့3တော့မဖြစ်နိုင်ဘူးလေ3ဖြစ်ရင်စိမ်းမရှိဘူးဒီမှာဆိုကောင်းပေါင်ချန်နံပါတ်0ဖြစ်ရင်စိမ်းမရှိဘူးအဲဆိုတော့စိမ်းရှိရင် less item code က4ဖြစ်နေရမယ်အဲဆိုတော့ကျွန်တော်ဒီမှာကျွန်တော်အောက်က logic လေးကိုကျွန်တော်ရေးတော့မှာနော်စိမ်းရှိခဲ့ရင်ဘယ်နေရာမှာထည့်မှာလဲပေါ့နော်ဒါလေးကိုကျွန်တော်ရေးတော့မှာပါ she1.rain အဲ quantity column ကဘယ် column ဆိုတော့ d column ပေါ့ d4 ကနေစမှာနော်အဲ d4 လို့ကျွန်တော်မရေးဘူးနော် d and ဒီမှာ i လို့ကျွန်တော်ရေးမှာဘာလို့လဲဆိုတော့ di က4ကနေစတယ်အဲ d and i လို့ရေးလိုက်တာနဲ့ di က4ဆိုရင်ဒါ d4 လို့ကျွန်တော်သိနေရအောင် d and i dot value is equal to ဘာထည့်မှာလဲ1ပဲထည့်မှာပေါ့အဲဒါကနန်း1ပဲကျွန်တော်ထည့်ရမှာပေါ့အဲဒီမှာဆိုရင်ကျွန်တော်တစ်ချက်စဉ်းစားကြည့်အောင်နော်အဲဆိုဒီ item code ကဒီမှာကျွန်တော် comment လေးရေးလိုက်မယ်နော် comment လေးနဲ့ရေးလိုက်မယ် less item code က less item code is 4ပေါ့လေဒီမှာတော့ကျွန်တော် less item code က4ဖြစ်ခဲ့ရင်လို့ကျွန်တော်ရေးချင်တာ if နဲ့ပဲဆက်လိုက်မယ်နော်4ဖြစ်ခဲ့ရင်ကျွန်တော်ရဲ့ looping က I is equal to 4 to 4နဲ့ညီတယ်လို့ကျွန်တော်ဒါဒီမှာနမူနာလေးရေးထားတာနော်4နဲ့ညီခဲ့ရင် I က4ကနေ4ဆိုတော့ D4 တစ်ခွက်ထဲကိုပဲထည့်မယ်လို့ပြောတာပါအဲဒါဆိုကျွန်တော်အောက်တစ်ချောင်းကနေကျွန်တော်ဆက်ပြီးတော့နောက်တစ်ချောင်းလေးရေးပြပေးမယ်နော်ဒါကတော့ကျွန်တော်တို့ဒီကုတ်ရေးတဲ့သူရောဒါမှမဟုတ်ရင်ကျွန်တော်အခုလေ့လာနေတဲ့မိတ်ဆွေတွေရောကျွန်တော်မှတ်မိအောင်လို့နော်နားလည်အောင်လို့ကျွန်တော်ရေးပြထားခြင်းဖြစ်ပါတယ်နော် less item code is ကျွန်တော်အခုစာအုပ်ထဲမှာရှင်းရင်တော့ကျွန်တော်မြန်မာလိုရေးလို့ရတာပေါ့ဒီမှာကတော့မြန်မာလိုရေးလို့မရအောင်နော်for mode တော့5ဖြစ်ခဲ့ရင် I is equal to 4 to 5လို့ဆိုတော့ကျွန်တော်တို့ဒီမှာအဲ့တော့ဒီ I ကဒီ I လေးကိုပြောတာနော်အဲ့တော့4 to 5ဆိုတော့ D4 ကနေ D5 ထိတစ်ထည့်မယ်လို့ပြောတာတစ်ဆိုတာဒီကနန်းကိုပြောတာနော်ဒီကနန်းကိုထည့်လို့ရတယ်ကဲဒါဆိုရင်ကျွန်တော်ကအခုတိုင်းရေးလိုက်တယ်ဆိုရင်ဒါကိုကျွန်တော် looping back တယ်လို့ပြောပါတယ်အဲ့တော့ကျွန်တော်ထည့်တာမှန်လားမှားလားကျွန်တော်စစ်ကြည့်မယ်နော်ဒီမှာ break point ဖမ်းစရာမလိုတော့ဘူးနော်အဲ့ကျွန်တော်ဒီ code ရေးလိုက်တယ်ဆိုတာမှန်သိသွားလို့ကျွန်တော်ရေးလိုက်တာပေါ့ကဲဒါဆိုရင်ကျွန်တော်ရဲ့ D column ထဲမှာ quantity လို့ပြောတယ် pick လေးကိုထည့်တယ် code လေးပါနော်အဲ့တော့ကျွန်တော်ဆန်းပြပေးမယ် play တစ်ချက်နှိပ်လိုက်ရင်ဒါကျွန်တော်ရဲ့ D column ထဲမှာ1လေးရောက်သွားမှာပဲပုံမှန်သွားကြည့်ရအောင်နော်အဲဒီမှာ1လေးရောက်သွားရင်နော်အဲ့ဒါကျွန်တော်ဒီမှာ002လို့ကျွန်တော်ရေးလိုက်မယ်2လို့ရေးလိုက်တာ ਨੇ ဒီမှာမပေါ်သေးဘူးเนาะဒီကုတ်ကိုကျွန်တော်က play လုံးမှပေါ်မှာပေါ့ play တစ်ချက်နဲ့ရင်ကျွန်တော်ရဲ့ဒီမှာ2လို့ပေါ်မယ်ဒီမှာလည်းကျွန်တော်ထူးခြားမှုတစ်ခုရှိသေးတယ်ဗျအဲ့တော့ကျွန်တော်တို့ဒီ add quantity ကိုနှိပ်တဲ့အခါမှာကျွန်တော်တို့ကဒီ bouncer ကြီးကိုမှန်ကရှင်းပြီးမှ add quantity ကနှိပ်တာမှန်တယ်เนาะဒါပေမဲ့ကျွန်တော်ကဒီမှာဆိုဖြတ်တဲ့တစ်ခုလေးပါကျွန်တော်ရေးထားမယ် D4 ကနေဘယ်ထိကျွန်တော်ဖြတ်မှာလဲ D set လေးထိ clear content လုပ်ပြီးမှဒီဒါတွေကိုကျွန်တော်ဖြတ်ပါမယ်လို့ကျွန်တော်ပြောချင်တာပေါ့အဲဆိုတော့အဲ့မှာဆိုရင်လည်းမှားတာတော့မမှားဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ကဖြတ်ပြီးမှထည့်ရမှာပဲလေအဲဆိုတော့အဲ့ဖြတ်တယ်ဆိုတဲ့ကုတ်ကလေးတစ်ချောင်းကျွန်တော်ဒီမှာကြိုပြီးတော့ရေးလိုက်မယ်ပေါ့အဲ့ဒီကုတ်ကတော့ဒီအပေါ်ကဒီမှာသွားရေးလဲရတာပေါ့နော်ကြိုက်တဲ့နေရာမှာရေးလို့ရပါနော်အဲဆိုကျွန်တော်ဘယ်လိုရေးမလဲ sheet 1.range ပြင် d for through d14 ပေါ့နော်ဒီဆက်လေးထိ dot clear content ဆိုပြီးကျွန်တော်ရေးပြရမှာဒါဆိုကျွန်တော်ရဲ့ဒီဆက်လေးကိုဖြတ်တာပေါ့ဖြတ်တဲ့ကုတ်ကိုရေးပြီးမှဒီအောက်က add လုပ်တဲ့ကုတ်ကိုကျွန်တော်ရေးပေးတာဘာလို့ဆိုတော့ကျွန်တော်ကအရင်ဖြတ်ရမှာလေတခါတည်းရှိတယ်ပေါ့လေကျွန်တော်တို့ quantity ကိုမဖြတ်မိတာတို့ဘာလို့ရှိမယ်ပေါ့ဒါပေမဲ့ quantity မဖြတ်မိရတော့မရှိဘူးเนาะကျွန်တော်ဒီမှာဆို clear bouncer ဆိုတဲ့ function ကိုကျွန်တော်မရေးရသေးဘူးသူလည်းလွယ်ပါတယ် clear function ကအမှန်တကယ်ဒီ quantity ရဲ့အောက်ကဟာနဲ့ဒီ item ကိုနှစ်ခုလုံးဖြတ်နိုင်ရပြီပေါ့အဲလိုမျိုးဖြတ်လိုက်တာနဲ့ကျွန်တော်တို့ရဲ့ bouncer ရှင်းပြီးသားဖြစ်သွားပါတယ်နော်ဒီ clear bouncer ဆိုတဲ့ pattern ကတော့ဒါနားရဲ့ကြမှာကျွန်တော်ဆက်လာတယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီ record လုပ်တဲ့အခါမှာကျွန်တော်တို့ရဲ့ဒီ record time ကိုကျွန်တော်တစ်ချက်တော့မှတ်ထားတယ်ပေါ့လေဒီကြိုင်လည်းကျွန်တော်ရှင်းတာလေးတူသွားတယ်နဲ့အများကြီးတော့မရှိဘူးပေါ့ဒီမှာဆိုရင်ဒါကျွန်တော်တို့အပိုင်း15ဆို13မိနစ်လောက်ပဲရှိတာပေါ့နော်အဲဆိုတော့ဒါကျွန်တော်တို့တခြားလေးတော့ live ပြောချိထားပေးပါဒီနေ့ကိုကျွန်တော်ကတော့အများကြီးမပြောတာကတော့ဒါ live လုပ်တဲ့သူကတော့တခြားလေးရသွားအောင်လို့ပေါ့နော်အဓိကတော့အများကြီးပြောလိုက်တယ်ဆိုရင်လည်းရောပြီးတော့မရမှာဆိုလို့ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ဒီ quantity ဆိုတဲ့ function လေးကိုကျွန်တော်တို့ဒီ pattern လေးနဲ့သွားပြီးတော့ချိန်ပေးရအောင်ဒီ add quantity ဆိုတဲ့ pattern လေးနဲ့ကျွန်တော်ချိန်လိုက်မယ် right click assign macro ပြီး control ပြီးနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ quantity လေးကိုဒါထည့်သွားမှာဖြစ်ပါတယ်နော်ဟောပြီးနေကြအောင်နှိပ်လိုက်တာနဲ့ quantity သွားထည့်သွားမယ်ဒီမှာဆိုကျွန်တော်ပြင်နေတယ်ပေါ့ဒီမှာ2လို့ပြင်ရင်2လို့ပြင်လို့ရတယ်နိဒီမှာ3လို့ပြင်ရင်3လို့ပြင်လို့ရတယ်အဲဒါတော့ဒီ add quantity ထည့်တဲ့ဟာကဒါကျွန်တော်တစ်ချက်စဉ်းစားနည်းကိုပြပေးမှာနော်အဲဆိုကျွန်တော်ကဒီမှာဆိုရင် add quantity ထည့်လိုက်တာကအားလုံးပြီးမှထည့်တယ်လို့ကျွန်တော်ယူဆတာနော်
အခုကျွန်တော်က add quantity ကိုနောက်ထပ်ပြန်နှိပ်လိုက်ဒီ3နဲ့2နဲ့ပြောက်ပြီးတော့တိတိပြန်ဖြစ်သွားမှာဆိုတော့ကျွန်တော်ဒီမှာထူးခြားမှုတော့ရှိတယ်ပေါ့ဒီ add quantity ထည့်ခြင်းရင်ဒီလိုမျိုး pattern လေး create လုပ်ပြီးတော့ထည့်လို့ရတယ်ပဲအဲ့ဒါတော့ရှုပ်တာပေါ့လေဒီမှာကျွန်တော်ဖြတ်တဲ့ကုတ်ရေးတော့ဒီကောင်ရေးတော့ကျွန်တော်တွေ့ခဲ့မှာထင်ပါနော်ကျွန်တော်တို့ဒီ copy တွေကူးပြီးတော့ရေးရတာပေါ့ဒီမှာလည်းအတူတူပဲဗျ add quantity ဆိုတဲ့ဟာကိုထည့်ခြင်းဒီလိုမျိုးတစ်ခါတည်းမထည့်ခြင်းကိုကဒီဟာပေါ်ခြင်းတဲ့ဟာလေးပေါ့ဒီ pattern လေးတစ်ခုကိုကျွန်တော်ထည့်ထားမှာပေါ့ quantity ထည့်တဲ့ပုံစံလေးပေါ့အဲ့လိုလဲလုပ်လို့ရတယ်နောက်တစ်ခုကကျွန်တော်ဒီမှာဆိုအတိုး shot အောင်လုပ်လို့ရတယ်ဗျဘာလို့ဆိုတော့ဒီမှာရှိတဲ့ဟာကိုကျွန်တော်အတိုး shot လေး pattern လေးနဲ့ကျွန်တော်ဆင်းလို့ရတယ်နော်အဲ့ဒါကတော့ကျွန်တော်ဒီမှာဒီဘေးမှာပဲကျွန်တော်ထားမှာပေါ့ quantity ဆိုရင်ဒီဘက်ဘေးကအပေါင်းတော့က quantity တိုး shot ပေါ့ဒီအနေလေးကဖြတ်တာပေါ့အဲ့ဒါဒီဘက်ဘေးမှာရွှေ့လို့ရတယ်နော်အဲ့ကျွန်တော်ဒီမှာနှိပ်ပြလိုက်ပြီနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ quantity ကတိတိဖြစ်သွားဘာလို့ဆိုတော့ကျွန်တော်တို့ရှိတဲ့စာတွေကိုတော့ဖြတ်သွားတာလေဟုတ်ပြီနော်ဖြတ်သွားတဲ့အတွက်ကြောင့်လို့ပါခဲဒါဆိုရင်တော့ကျွန်တော်ဒါ quantity ထည့်တဲ့နည်းလေးကိုကျွန်တော်ကနေပြပြပေးလိုက်တာဖြစ်ပါတယ်နော်အဲ့လိုမိတ်ဆွေတွေအနေနဲ့တခြားလေးစမ်းကြည့်ပေးပါမရတာရှင်လည်းမေးလို့ရပါတယ်နော်ဟုတ်ပါပြီခဏတော့ကျွန်တော်ထပ်ပါရဗျာ Advanced POS Creation လေ့ကျင့်ခန်းအပိုင်း18တို့ကတော့ခဏတလောက်ပါပဲဗျာကျွန်တော်တို့ရဲ့ Advanced POS သင်ခန်းစာများကိုလေ့လာတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီမှာဆိုရင်ကျောင်းသားတွေလေ့လာတဲ့အခါမှာကျွန်တော်တို့ဒီတစ်နေ့ပေးခဲ့တဲ့သင်ခန်းစာတွေကိုတစ်နေ့တိကျလေးလုပ်မယ်ဆိုရင်ကျွန်တော်တို့ဒီ POS မျိုးမဆိုကျွန်တော်တို့ဒါရေးနိုင်မှုရအတွက်ဒါအထောက်အကူဖြစ်မှာပါเนาะကျွန်တော်ကလည်းဒီမှာ POS ပုံစံတွေအများကြီးကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်เนาะမသိတာရှင်လည်းကျွန်တော်တို့ဒါမေးလို့ရပါတယ်အဲဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ဒီ POS လေ့ကျင့်ခန်းတွေမှာဆိုရင်ကျွန်တော်တို့လွယ်ကူတဲ့ POS ပုံစံမျိုးကိုကျွန်တော်အသုံးပြုထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒါမိတ်ဆွေတို့အနေနဲ့လည်းဒီချာလေးလိုက်လုပ်ပေးရဆိုရင်ကျွန်တော်ရမှာပါနော်အဲဆိုကျွန်တော်တို့ရဲ့မိတ်ဆွေများကလည်းဒီကျွန်တော်လေ့လာမယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီ Excel ကိုပို့ပြီးတော့မှလေ့လာမယ်ကျွန်တော်တင်တဲ့သင်ခန်းစာများအပါအဝင်ကျွန်တော်ဒီပြမှာရှိတဲ့ Excel ဒီလေ့ကျင့်ခန်းတွေသင်ခန်းစာတွေကိုထပ်လေ့လာရင်လည်း Excel နည်းပညာများပို့ပြီးတော့တူပါပါစေလို့ကျွန်တော်ဆုမွန်တောင်းပေးလိုက်ပါတယ်နော်